ီနေ့ကတော့ချင်းချင်းဆက်ဆက်ထိုင်းစတိုင်အတုတ်တွေမှာကြိုက်သူတွေအတွက်ဆော့နှစ်လေးကိုတိုင်ဆက်ပြီးဆယ်မွန်လေးကိုချင်းဆက်လေးတုပ်စားမှာပဲဖြစ်ပါတယ်ဒီဆော့ဆန်နီလေးကတော့ဆယ်မွန်ကိုအစိမ့်တုပ်စားလေးရရပါတော့ကျွတ်တုံမြူဆန်းဆန်းနန်းနန်းမှုမှုလေးနဲ့ရှယ်ပဲကဲဒီနေ့ကတော့ဆယ်မွန်တုပ်လေးတုပ်စားမှာပဲဖြစ်ပါတယ်အဲ့တော့တချို့ကြတော့ဆယ်မွန်ကိုကျွန်တော်ဒါပေါ့နော်အစိမ့်လေးတုပ်ကြရဲကျွန်တော်ကဒါ grade လုပ်ပြီးတုပ်မှာပေါ့နော်ဆယ်မွန်အသားလုံးထဲမှာကအယိုးလေးတွေပါတတ်တာမို့လို့တတိထားပြီးတော့ဆွဲထုတ်ထားပါမယ်နော်ပြီးရင်တော့ဆယ်မွန်အရေကုန်လေးတွေကိုလည်းလှီးထုတ်ထားလိုက်ပါမယ်ဆယ်မွန်အသားပေါ်မှာကျွန်တော်ကစားလေးနည်းနည်းလေးဖြူထားပါမယ်ကင်းတဲ့အခါကျရင်အရသာလေးနည်းနည်းပါပါအောင်လို့ပေါ့နော်ဆယ်မွန်လေးကင်းဖို့တော့ကျွန်တော်ကနှမ်းစီလေးနည်းနည်းထည့်သုံးပါတယ်အိုးလေးပူလာပြီဆိုရင်တော့ကျွန်တော်တို့ကဆယ်မွန်လေးကင်းပါမယ်ဆယ်မွန်လေးတွေกินရင်တော့မီးအေးလေးထားပြီးတော့အချိန်ပေးပြီးတော့ကြအောင်กินရပါမယ်เนาะဆယ်မွန်လေးတွေကိုအထောက်ကျွန်တော်ဒါလှန်ပြီးတော့กินမယ်ပေါ့เนาะဒါတော့အရင်နူးရခါကျတော့ကြေဝါကြပါတယ်ပဲ့ဝါကြပါတယ်ဒီချာလေးထိမ့်မြုပ်လို့ပေါ့เนาะငရုတ်သေးလေးကိုထောင်းပြရမှာပေါ့နော်ဆယ်မွန်တုပ်လေးရဲ့တုပ်ဖို့အတွက်ကိုကျွန်တော်ဒါတခွားသေးလေးလှီးထိမ့်မှာပေါ့နော်ဆော့လေးလှုပ်ဖို့အတွက်ကိုကျွန်တော်တို့ဒါငရုတ်သေးလေးကိုထောင်းပါမယ်ဟောကြက်သွန်လေးနည်းနည်းထည့်ထောင်းပါမယ်ငါပြရဲလေးထည့်ပါမယ်ထက်ညက်ကိုရေဖြော်ထားလေးထည့်ပါမယ်ရတာမှုရဲ့စားရဲ့ဟင်းခတ်မှုလေးနည်းထည့်ပါမယ်ပြီးရင်တော့တမယာချင်းလေးညှစ်ချပါမယ်စော်တဲ့ကိုကြက်သွင်ပြပပလေးထားလေးထည့်ထားပါတယ်ပြီးရင်တော့အားလုံးရောသမားကိုမှွေပြီးရင်ကိုစိတ်ကြိုက်အရသာရပြီဆိုရင်တော့စော်လေးရပါပြီတော့ဘုတ်တက်ပြင်ဆင်ထားတဲ့ရှန်နန်နဲ့ကြက်သွင်နီးပြီးတော့တခွားကြီးခဲငင်လေးလေးကျွန်တော်ထည့်ပါမယ်ဆယ်မွန်လေးတွေကိုသူ့အသားတိုင်းကျွန်တော်ဒါနှွင်ပြီးတော့ထည့်ထားပါမယ်ကူကတော့ဆော့နှစ်လေးလောင်းချပါမယ်ကဲအကူကတော့အကုန်လုံးရောသမောင်းအောင်နေပါမယ်ကျွန်တော်ဒီနေ့ကတော့ဆယ်မွန်တုပ်လေးကိုအရန်စားခြင်းနေလို့ time style ပုံစံလေးကျွန်တော်တုတ်ပြီးစားပြပါတယ်ကျွန်တော်ကဒါ grade လုပ်ပြီးတော့ကျွန်တော်စားရပါတော့အဲ့တော့တကယ်လို့ကိုကအစိမ့်မဲ့လုပ်စားစား grade လုပ်ပြီးတော့ပဲစားစားဆော့ပုံစံလေးကအတူတူပါပဲ salmon တုတ်လေးကို show လိုက်ပါအောင်ဗျာ share ပဲအချင်းဆက်ကတော့ကျွန်တော်ဒါပုံစံအဆက်လေးနည်းနည်း short ထားတယ်အဲ့ဒီပြင်မှာတံမြာနဲ့မှုမှုရယ်ပြီးတော့ salmon ရယ်ပေါ့နော်အသားတင်းတင်းလေးရယ်နဲ့တော်တော်လေးမိုက်ရယ်真的能力白好像父母的那帮ဒီနေ့ကတော့ဆယ်မွန်လေးကိုကျွန်တော်ဒါ time style လေးတော့ပြသွားပဲဖြစ်ပါတယ်အဲ့တော့နောက်လဲကျွန်တော်ဘယ်လိုပုံစံလေးစားပြအောင်မလဲဆိုတော့ဆက်သွားကြည့်ပါဦးတတား